ဒီနေ့ကွမ်းလုံယူဟာကိုမနေ့ကစစ်ကောင်စီဘောမမီဒီယာတွေကကွမ်းလုံကိုလွယ်လွယ်နဲ့ရမလားလို့ဘာဖြစ်တယ်လို့ညာဖြစ်တယ်လို့လုပ်နေတာဒီနေ့ကွမ်းလုံမျိုးကိုအပြစ်အဝထိန်းချုပ်လိုက်တယ်ယူဟာကုန်းကိုထိုးစစ်ဆင်စီးနှင်းဝင်ရောက်တိတ်ပိုက်တိုက်ခိုက်အဲ့ဒီမှာဘူဝမူးဆိုတဲ့ကောင်ဒုဗိုလ်မူကြီးအေမင်ထွန်းနောက်တစ်ခုကရရှိလိုက်တဲ့တင်ကားတန်ချက်ကကစစ်တုံးရင်အကြီးအသေးလက်လက်ခဲအပပပုံထက်မအလာရဲ့တရင်ကျွတ်အလူတော်လို့ပြောရမှာပဲဗျရှမ်းပြည်မြောက်ပိုင်းကတက်မတော်ရဲ့တမိုင်းဝင်ကွမ်းလုံဘူဟာကုန်းဟာမိကုန်းကံပတ်အဆုံးသတ်သွားပြီဖြစ်ပါတယ်နိုဝင်ဘာ7ရက်နေ့မနက်ပိုင်းမှာMND ကိုကန့်ဖွဲ့ရနေဒီဘူဟာကုန်းကိုတိုက်ခိုက်သိမ့်ပိုက်ပြီးလုံးဝထိန်းချုပ်ထားလိုက်တာဖြစ်ပါတယ်အခုလို့သိမ့်ပိုက်ထိန်းချုပ်ထားပြီဆိုတော့ MND ကိုကန့်ဖွဲ့ကရုပ်သံဗီဒီယိုနဲ့တကွသတင်းထုတ်ပြန်ထားတာဖြစ်ပါတယ်ဘွဲဒီနေ့ဘွဲစုံလေးကိစ္စကတော့ရှားမဟုတ်ဘူးဗျဟိုဟာဒီကွမ်းလုံပေါ့မာရှယ်လော့ဆိုတဲ့စစ်အုပ်ချုပ်ရေးမာရှယ်လော့အာဏာကျင့်သုံးမှုဖွဲ့စည်းဝင်ခြင်ဥပဒေပုံမှန်419အရကုန်းချမ်းမြို့နယ်လောက်ကင်မြို့နယ်အဲ့ဒီမြို့နယ်2မြို့နယ်ကို2မြို့နယ်ကိုလေဒီမာရှယ်လော့ကြီးညာလိုက်တယ်အဲ့လိုပဲကွတ်ခိုင်ကွတ်ခိုင်ကောလုံနမ်ခန်မူဆယ်လာရှိုသိန်းဒီအစရှိတဲ့မြို့တွေကိုလည်းသူကဒီမာရှယ်လော့မြို့ဖြစ်နေမာရှယ်လော့တွေဖြစ်နေကြီးညာတယ်ဆိုတော့စုစုပေါင်းမြို့ကျွန်တော်တို့ဒီဘက်ကအပေါ်ပိုင်းဆိုရင်ကုန်းချမ်းနဲ့လောက်ကိုင်ကုန်းချမ်းနဲ့လောက်ကိုင်မြို့နယ်ပေါ့ကုန်းချမ်းမြို့နယ်နဲ့လောက်ကိုင်မြို့နယ်လောက်ကိုင်မြို့နယ်ဆိုတာကအခုဒီလောက်ကိုင်မြို့နယ်ဆိုတာကအားလုံးဒီကုရတိဥပဒေဟွက်လူတွေမသိမ်းထားသေးတဲ့နေရာပေါ့ဗျာမသိမ်းသေးတဲ့လွတ်နေတဲ့အခုလက်ရှိပွဲစုဖြစ်နေတဲ့လောက်ကိုင်မအိုးထားနေရခဏတက်တော်မှမြင်နေရပြီး financial လောက်ကစေအုပ်ချုပ်ရေးဖြစ်နေကြီးညာစုစုပေါင်းစေအုပ်ချုပ်ရေးကြီးညာလိုက်တဲ့မြို့နယ်က10မြို့နယ်ရှိတယ်ဆိုတော့စုစုပေါင်းရှမ်းမြောက်ရဲ့ဒေသ10မြို့နယ်ကိုဒါမာရှယ်လော့ကြီးညာလိုက်ပြီမာရှယ်လော့ကြီးညာလိုက်တဲ့ဆိုတော့အထိပ္ပယ်ကတော့ရှင်းပါတယ်စေအုပ်ချုပ်ရေးဖြစ်နေဒါပြပတ်တလာကင်တွေဖြည့်ရှင်းမယ်လို့ဒါဟိုဖြစ်တဲ့သဘောပဲပေါ့နော်စေအုပ်ချုပ်ရေးဖြစ်နေပြပတ်တလာကင်တွေဖြည့်ရှင်းမယ်လို့ဒါကြီးညာလိုက်တဲ့သဘောပါပဲဆိုတော့ဘာဆက်ဖြစ်မလဲလို့မေးရင်တော့ဒါစစ်တပ်ကအဲ့နေရာမှာတော့ရှင်းပြရင်တော့ဘာလို့မှသူဘာလို့မဟုတ်တော့ဘူးဟိုကြုံကြုံလို့ရရရရလို့ကောင်သူပြင်းတော့မယ်ဆိုတဲ့အထိပ္ပယ်ပေါ့နော်ပြင်းမပြင်းတော့ကျွန်တော်မသိဘူးနော်မာရှယ်လော့ချင်ကြပြီဆိုရင်ပြင်းမယ်ဆိုတဲ့အထိပ္ပယ်ဒါပေမဲ့မာရှယ်လော့ကတို့ကျွန်တော်လူတွေတာမန်လူတွေနားလည်အောင်ပြောတဲ့စကားလုံးကတော့ရှင်းရှင်းစိတ်အုပ်ချုပ်ရေးဖြစ်တဲ့အတွက်ဘာမှဥပဒေပိုင်းမရှိဘူးပြောင်းပြင်းပြီအဲ့အထိပ္ပယ်အားလုံးရဲ့ရှင်ထဲမှာပွဲစုံနေတဲ့တရင်တော့ရှိတယ်ဒီပွဲစုံနေတဲ့တရင်ကတော့ကွမ်းလုံကြပြီဆိုတဲ့တရင်ပေါ့ကွမ်းလုံရဲ့တက်စခန်းကုန်းတွေတက်တွေတက်ပြူဝါတွေကြပြီတက်ကုန်းတွေတက်ရဲကုန်းတွေကြပြီလို့ဒီနေ့ပြောကြတာတွေ့ရတယ်ကွမ်းလုံရဲ့ဒီကွမ်းလုံတရားပေါ့ဗျာအခုအားလုံးမြင်နေရတဲ့ကွမ်းလုံတရားနာမည်ကျော်ခဲ့တဲ့တမိုင်းဝင်တရားကြီးပေါ့ဒါကွမ်းလုံရက်40ဆိုတော့အားလုံးကြည့်ဦးရဲ့ရှင်ဇာကားကြီးရှိမယ်အဲ့ဒီရက်40ဇာကားကြီးတွေကတမိုင်းဝင်တဲ့တရားကြီးအဲ့ဒါကြီးဖြစ်လာတာကွမ်းလုံရက်40ပြည်တဲ့နော်အဲ့ဒါကြီးဖြစ်လာတာဆိုတော့အဲ့ဒါကြီးဘေးမှာနောက်ထပ်တရားအသစ်တစ်စင်းရှိရနော်ပြောလို့မသိမှဆိုလို့ပြောတာတရားကြီးအဲ့တရားကြီးရဲ့အခုကိုကန့်အုပ်စုတွေဗီဒီယိုရိုက်သွားတဲ့ဓာတ်ပုံရိုက်သွားတဲ့တရားကြီးရဲ့ဟိုဘေးမှာဟိုဟာရှိတယ်ကိုကန့်ကွမ်းလုံနောက်ထပ်တရားအသစ်တစ်စင်းရှိအဲ့တရားအသစ်ကတေးကလက်ဆောင်ပြီးဆောက်ထားတာအခုပြီးခဲ့တဲ့17ရက်နေ့မနေ့ကဖွင့်ပွဲလုပ်ဖို့ပဲဒါပေမဲ့ဒီလိုမျိုးဖြစ်နေတဲ့အတွက်ဖွင့်ပွဲလုပ်လို့မရတော့ဘူးမရတဲ့အတွက်အဲ့ဒရာအသိကြီးအဲ့တိုင်းပဲပြီးလက်စာကြီးတန်းလိုက်ထားတယ်စစ်တပ်ကစခန်းကုန်းရှိမယ်ဂုန်းရှိမယ်အဲ့ဂုန်းရဲ့အရမှာကားတွေရှိမယ်အဲ့ကားတွေရှိမယ်ကားတွေအများကြီးပေါ့ဗျာတင်ကားတွေရှိမယ်ပေါ့ဗျာတင်ကားတွေပေါ့ဟိုဘာခေါ်မလဲတို့တို့ဒီ BDR တွေပေါ့ BDR မျိုးစားတွေရောတခြားကားတွေပေါ့ကားမျိုးစုံပေါ့ဆိုတာပဲတိုင်ရင်ဌာနချုပ်တိုင်ရင်စခန်းတွေရှိတယ်တိုင်ရင်စခန်းတွေရဲ့အပေါ်မှာလည်းတခါဂုံးတွေရှိတယ်ဂုံးတွေအဲ့ဒီအပေါ်ဂုံးတွေမှာလည်းခင်ဗျားတို့ Google အနေထောက်ကြည့်အပေါ်ကတောင်ဂုံးတွေပေါ်မှာလည်းစခန်းတွေဟိုဟာတက်ရဲ့ဌာနချုပ်ရုံးခန်းတွေရှိတယ်ဟိုတက်ရုံးခန်းတွေအရာရှိနေအိမ်တို့ရိုးဟိုဟာနေအိမ်တို့စသဖြင့်မအဲ့လိုထားတဲ့ရှိတယ်အဲ့ဂုံးရဲ့အောက်ကိုထပ်ဆင်းသွားမယ်ဆိုရင်အဆင်းသားမှာလည်းတက်ရဲ့ကာကင်းဂုံးတွေဟိုဟာရှိတယ်စခန်းဂုံးတွေရှိတယ်အဲ့လိုဂုံးတွေရှိအဲ့တော့ပြောချင်တာဒီအပေါ်ဂုံးတစ်ဂုံးရဲ့အောက်ကဒီဘက်ကတောင်ချေရတန်လွင်မြစ်ကိုအမီတဲ့တောင်ချေရဲ့ဒီဘက်ကတောင်ကြီးရဲ့ဒီဘက်ကအချမ်းရဲ့ကုန်းလေးဘက်အချမ်းရဲ့နှစ်ချမ်းရှိတယ်အဲ့နှစ်ချမ်းမှာရှိတယ်တန်လွင်မြစ်ကိုမိတဲ့ချမ်းဟာကြီးကစခန်းအဲ့မှာဆိုလို့ရှိရင်ဒါတက်ရင်ပေါ့နော်ဟိုတက်ရင်မှုကိုယ်တိုင်ထိုင်မဲ့စခန်းမျိုးရှိတယ်အဲ့ဒါမျိုးဆိုရင်တော်လေးများတယ်အဲ့နေရာတည်းကိုသူတို့ဝင်လာတယ်အဲ့မှာရှိတဲ့ကားတွေနဲ့ဗီဒီယိုရိုက်သွားတယ်အဲ့ကားတွေသူတို့ရပြီဆိုတော့လက်နဲ့တိုက်အဲ့နာမှာရှိတဲ့လက်နဲ့တိုက်တယ်လက်နဲ့တိုက်ချို့ကိုအဲ့နာမှာထားတယ်ဘာလို့ဆိုတော့ drop bone နဲ့ချတာအပေါ်ကနေပြီးတော့ဒီဘက်စခန်းကွာ drop bone နဲ့ချတယ်ချပြီးတော့ဒီဘက်မှာလူတွေကရှေ့ကိုတက်မလာလို့မရအောင်ဒရာနာဒီကတ်လာလို့မရအောင် drop bone တော့ချပြီးတော့ချေရရပြီကျွန်မအင်းအင်းအားနဲ့သူဝင်ပြီးတော့ဒီဘက်ချမ်းမှာရှိမှဝင်ပြီဓာတ်ပုံဗီဒီယိုရိုက်တယ်ရိုက်ပြီးတော့ကုန်းလုံးစခန်းကုန်းကြီးတက်မတော်ရဲ့စခန်းကုန်းကြီးမှာရသွားပြီဆိုပြီးတော့ကုန်းလုံးကမြို့လည်းရပြီတက်မတော်ရဲ့စခန်းကုန်းမှာရပြီဆိုပြီးတော့ဒီနေ့ကိုကန့်ကတင်တယ်ဆိုတော့အဲ့လိုတင်တာတွေ့ရတယ်ဆိုတော့စခန်းကုန်းကြီးရောတက်မတော်ကုန်းကြီးပါသွားသလားဆိုတော့မေးခွန်းမေးရင်တော့ကျွန်တော်ပုံမှန်လည်းပြောရင်ဒီနေ့ထိကျွန်တော်တန်တရားရှိနေတယ်ပါသွားပြီလို့တန်တရားရှိနေပါသွားပြီလို့ဟိုပြောရခက်နေတယ်ဒါပေမဲ့ကျွန်တော်တချို့သတင်းမီဒီယာပြောတော့ပါသွားပြီလို့ပြောတယ်ဒါပေမဲ့ဘုံကျုံစော်မင်းထုံးကဒီနေ့
ူ့ရဲ့ video file ထဲမှာထုတ်ပြောလာတယ်ဒီနေ့ညနေဆောင်မှာထုတ်ပြန်လာတယ်သူ့ရဲ့ video file ထဲမှာတော့တော့ဘာပြောလဲဆိုတော့အပဝါနားလေးမှာရှိတဲ့အဝါနားလေးမှာအဲ့အဝါနားမှာတရားရဲ့ဒီအကွေလေးအပဝါနားလေးမှာလာပြီးတော့ဟိုကားလေးနဲ့တူလာပြီးတော့ဓာတ်ပုံလာရိုက်သွားတာရှိတယ်ရိုက်ပြီးပြန်သွားတယ်တဲ့အဲ့ဘာလဲဆိုတော့တက်ကဘာလဲဆိုတော့ view ဟာအရာပေါ့နော် view ဟာခင်းတဲ့အနေနဲ့ဟပေးထားတဲ့နေရာရှိပါတယ်တဲ့ view ဟာခင်းတဲ့အနေနဲ့ဟပေးထားတဲ့နေရာတွေမှာသူတို့ဝင်လာပြီးတော့ဓာတ်ပုံတွေမှာရိုက်ပြီးတော့ပြန်သွားပါတယ်တက်ကပြန်ပြစ်လိုက်တဲ့ခါမှာသူဓာတ်ပုံတွေရိုက်ပြီးတော့မှခဏလေးဒီရိုက်ပြန်ထွက်တော့ပြန်သွားပါလေပေါ့ဒါဘောင်ပြန်ထွက်ပြီပြန်ထွက်တော့ပါလေလို့ပြောတယ်ဆိုတော့ဘုရားသမီးတို့အဲ့လိုပြောတယ်ဆိုတော့ကျွန်တော်တချို့သတင်း source တွေကြတော့အဲ့လိုမဟုတ်ဘူးကောလုံကကောလုံမှာတက်ခဲ့အရာရှိထိပ်ပိုင်းကောင်းဆောင်တွေတကယ်ဟွာတယ်တကယ်ဟွာဖြစ်တဲ့သူတွေအကုန်လုံးပြန်ရဟဲ့ရနေလာတယ်ပြီးရွှေ့သွားပြီလို့ကြားတယ်ရွှေ့သွားပြီလို့လည်းကြားတယ်ဆိုတော့ကျွန်တော်ကနှမျိုးကြားတဲ့အတွက်ဒီနေရာမှာခင်ဗျားတို့အတီမပြုတ်ပြီးချင်ဘူးကောလုံကြပြီမကြဘူးကိုကျွန်တော်ဒီမပြုတ်ပြီးချင်ဘူးသို့တော့အဲဒါဖျားအတီးတယ်နောက်သူတို့ကသူတို့တီးတယ်ကိုစောင်းတက်ကတီးတယ်အဲလိန်နာလဲသူတို့တီးတယ်မလိန်နာလဲသူတို့တီးတယ်သူတို့ကတို့တီးပါလေဗျာခင်ဗျာကောလုံကတော့ကျွန်တော်တို့အတွက်အစီအရေးအရာရောပြီးတော့ကျွန်တော်တမိုင်းအရာရောတော်တော်အရေးပါတဲ့နေရာဖြစ်ပါလေဗျာအော်ဒီကောလုံတို့ operation ကိုကျွန်တော်တို့နိုဝင်ဘာလ3ရက်နေ့မှာစတင်ဖော်ဆောင်ခဲ့တယ်အဲပြီးတော့နိုဝင်ဘာလ2ရက်နေ့မှာကျွန်တော်တို့ဒီကောဦးသားဘာလတန်လွင်မြက်အရှိဖက်ချမ်းမှာရှိတဲ့ကောလုံမြို့ပေါ့နော်ကောလုံကိုတီးထားတဲ့ဖက်ကိုကျွန်တော်တို့ထိန်းချုပ်ထားနိုင်ခဲ့တယ်အဲအရှိဖက်ချမ်းတော့ကျွန်တော်တရက်ထက်နဲ့ဒီအုတ်ချုပ်ရေးယုံတွေရဲစခန်းတွေအရင်ထင်းရဲတွေကိုကျွန်တော်တို့ခြေမုံနိုင်ခဲ့တယ်။ဒီတန်လွင်မြေအနောက်ဘက်ချမ်းဒီအဲစစ်ကောင်စီတပ်စခန်းတပ်ထိုင်တဲ့နေရာတွေကိုပေါ့အဲပြူဟာကုန်းကိုကျွန်တော်တို့ကနိုဝင်ဘာလ6ရက်နေ့မှာစတင် operation စဖို့ရယ်ပေါ့။အာပြီးတော့ဒီနေ့အထိဆိုရင်တော့6ရက်ကြာအာစက်တိုက် operation တွေပေါ်ဆောင်ခဲ့ပြီးဒီနေ့အမနက်ပိုင်း7နာရီကျော်လောက်မှာကျွန်တော်တို့အပီအပိုင်းတင်ပိုင်းနိုင်ခဲ့တယ်ဗျ။အာဆိုတော့အခုအချိန်နေရကျွန်တော်တို့ဒီကွန်းလုံမြို့ကိုစစ်ကောင်စီလုံးဝကင်းရှင်းသွားအောင်ကျွန်တော်တို့တိုက်ခိုင်းနိုင်ခဲ့တယ်ပေါ့အကွန်လုံမှာတော့တပ်မတော်အနေနဲ့စစ်ဗျူဟာအရဟပေးထားတဲ့နေရာရှိတယ်အဲဒီနေရာတွေကို MNDA အဖွဲ့ကလာပြီးခူးချောင်းခူးဝဲနဲ့လာပြီးထပ်ပုံရိုက်သွားတဲ့အပုံစံမျိုးတော့ရှိပါတယ်ချမ်းမြောက်ကလည်းဘာဖြစ်နေလဲဆိုတော့တိုက်ပွဲကြီးနေရတော့မဖြစ်လဲဆိုတော့ဟိုသိရတဲ့အတိုင်းပဲကျွန်တော်တို့လာရှိုးနာတိပြန်ရဖို့အထိလာရှိုးနာတိပြန်ရဖို့အထိကိုအဲလာရှိုးနာတိလွတ်လပ်သွားဖို့အပြောင်းအလဲမဟုတ်ဘူးတွားခွင့်ရဖို့အထိကိုအသေးအံတို့လုံနေကြတော့လို့ပဲသိရတယ်ဆိုတော့ဘယ်လိုဖြစ်နေလဲဆိုတော့ခုဒီနောက်ချိုကနေဟိုဘက်ကြောင်မဲထီအချင်းကြီးရပြီမဲကြောင်မဲတီဘောကြားမှာခြတယ်ခြပြီးတီဘောနေအပေါ်လာရှိုးထီကိုလည်းတက်ဖို့ကတက်ကဝင်ပြီးတော့လုံနေရစေပဲဒါပေမဲ့အဲ့လိုလုံနေတဲ့အချိန်မှာကွာလုံကတော့ဒါဟိုဘက်အဖွဲ့ရဲ့လက်ထက်ရောက်သွားပြီပေါ့နော် MD လက်ထက်ရောက်သွားပြီအဲသိန်းဒီကုတ်ခိုင်ကုတ်ခိုင်ဘက်ကိုလည်းမထိနိုင်သေးဘူးမူဆယ်နာကနမ်ခန်းတို့မုံကိုတို့ပန်ဆိုင်တို့လည်းပြန်မလုံနိုင်သေးဘူးချင်းရွှေတို့လည်းပြန်မရသေးဘူးကွာလုံကတော့ဘာမှမပြောသေးရဆိုတော့နောက်ဆက်တွဲကတော့ခုချိန်ကြီးတက်က operation ကတက်တော့တက်နေတယ်လို့ကြားရမယ်ဘလို့တက်နေမှဘာတက်နေမှလဲကျွန်တော်တို့သတင်းချက်လည်းအစတော့မရဘူးတက်ကရှင်းလေးပြည်တော်စနမ်းမကြီးပြန်ပွင့်အောင်ရှင်းလေးလုပ်နေသေးပဲလို့ပဲကျွန်တော်ကြမ်းမြစ်သိရတယ်ခုနကပြည်တော်စနမ်းမကြီးကပို့ပြီးတော့သွားလို့ရတာမရှိသေးဘူးလို့ပြောလို့ရတယ်လွတ်ချွတ်သွားလို့မရသေးဘူးလို့ပြောလို့ရတယ်အဲ့တော့လောက်ကင်မှာမနေ့ကညမနေ့ကဆိုရင်တရုတ်ရဲတွေအတရုတ်ထူးရဲတဲ့ဖွဲ့တွေဝင်လာပြီလို့သိရတယ်လောက်ကင်ဝင်လာပြီးတော့အရေးကြီးတဲ့လူတွေဖမ်းဖို့ကြိုးစားနေပြီဆိုတော့ခင်ဗျားတို့မနေ့ကတည်းကသတင်းအစညမနေ့ကညလည်းစတက်ဆိုတော့လောက်ကင်တို့တရုတ်ရဲတွေရောက်ပြီဘာလို့လဲဆိုတော့သူကကြားဖြန့်ဂိုင်းနေဂိုင်းနေဖမ်းနေပြီကျွန်တော်ဟိုကဲလုံခဲ့တဲ့မနေ့ရက်တော့အချိန်ဆိုင်ပြောတယ်။ကြားဖြတ်နဲ့ပတ်သက်ပြီးတော့တရုတ်လူချင်းတွေကလူတွေရောငွေတွေရောလူချင်းတွေ။ငွေကဘီလီယံ40လောက်ရှိပြီကြားတယ်။လူကတော့ဖမ်းမယ်လူ60ဘောက်က100ဘောက်ကရှိတယ်။ဘာကြောင့်လဲ?သူတို့ရဲ့ရဲတွေကတတ်ထားတတ်လိုက်ရတယ်။တော်တော်ကိုချိန်ဆသွားပြီးနောက်ဆုံးမှာကြီးကျယ်လို့။အဲ့တော့တက်ကလည်းအခုလောက်ကင်ကိုတရုတ်ရဲတွေအထူးရဲတပ်ဖွဲ့တွေဝင်ဝင်ပေးလိုက်တယ်ဆိုတာတက်လောက်ကင်မှာရှိတဲ့ပြည်သူစစ်တွေရဲတွေအဲစစ်သားတွေနဲ့ပေါင်းပြီးတော့ဒါတရုတ်ရဲတွေနဲ့ပေါင်းပြီးတော့ဒါနေမင်းရှင်းလေးလောက်ကြမဲ့သဘောရှိတယ်ဒါပေမဲ့အဲ့ဒီနေနေချင်းလေးရဲ့လောက်ကင်မှာပဲသူတို့ကချားပြန့်လုံကနေဖမ်းတာဖြစ်ပြီးတော့ဒီချင်းရှင်ဟောတို့ကွန်လုံတို့ပြန်သိမ်းဖို့ကိစ္စလားဆိုလို့မေးရတော့ကျွန်တော်ထင်တယ်မဖြစ်နိုင်သေးဘူးအဲ့ဒါဆိုရင်တော့သိကြတယ်မြောက်ပိုင်းကိစ္စကသိပြီးတော့ထူးခြားပြောင်းလဲကြီးမလုပ်နိုင်သေးဘူးတက်ဘက်ကတော့ကြီးမှပြောင်းလဲမလုပ်နိုင်သေးဘူးလို့သိရတယ်တချို့ဟွာဒီမှာတော့ဝါရပြန့်တဲ့ Telegram တွေဘာတွေမှာတော့ရေးတာတော့အားဟိုဘရက်ဒီဘယ်နှယောက်သိပြီးလို့ TNL လေးဘယ်နှယောက်ကြွားသွားပြီးလို့အယောက်ရားနေချီသိကုန်ပြီးလို့ပြောတာပေါ့နော်ပြောကြတော့ကြားပြီဆိုတော့တစ်ဖက်နဲ့တစ်ဖက်ကဝါရပြန့်ကြီးကတော့စုံနေပါတယ်ကျွန်တော်ဒီနေ့21ခင်းချက်မှာခင်ဗျားတို့ထူးခြားတွေ့ရလိမ့်မယ်NUG ဘက်တော်သားရောင်စုံပေါ်မှာမီဒီယာတွေကဘာလို့လဲမေးရင်တက်ကတနေ့တနေ့ကိုယာနေချီသေးတယ်။နေ့တိုင်းသေးတာတက်မသေးတဲ့နေ့မရှိဘူး။ဘလို့လို့လို့သေးတယ်။ဘာလို့လို့သေးတယ်။ချိတ်ခတ်လည်းသေးတယ်။ရေချိတ်ခတ်လည်းသေးတယ်။ရေကူးလည်းသေးတယ်။ထိတ်ခွေလည်းသေးတယ်။ရေခတ်လည်းသေးတယ်။ခင်ဗျာဘာလို့လို့သေးလဲ။လိုင်းလျှောက်လည်းသေးမှာ။ခလုတ်တိုင်းလည်းသေးမှာ။အကုန်သေးခိုင်းတာ။ဘလို့လို့လို့သေးခိုင်းတယ်။နော်။ဒီဘက်က Telegram Channel ရေးကြတော့လေဘာလို့လို့ဆိုဗရက်ဒီဘယ်နှလောင်းကြွားသွားကြီးဘလို့လို့ထိတ်တာ။ဘာလို့ထိတ်ညာလို့ထိတ်တာ။ဗီဒီယိုဖိုင်ထပ်ပုံသေးပုံပြီးပါ냐။ကုရီမကုန်ရသေးဘူးလား။အေးသေးတယ်နှစ်ပွဲလုံးကမပြီးသေးဘူးလား။ကျွန်တော်စဉ်းစားလို့မရဘူး။အဲ့ဒါတော့စဉ်းစားလို့မရတဲ့ကိစ္စပဲเนาะ။တော်တော့ဘာပဲပြောဒီလိုပဲဝါရက်ဖြတ်ချင်ရန်တရားကြီးတော့အကြီးအကျယ်ဖြစ်နေဦးမယ်။အဲ့ဒါကြီးကိုခင်ဗျားတို့အရန်အယုံလွယ်ကိုးစားလွယ်ပြီးတော့ထုတ်လာပြီးတော့ထင်မနေပါနဲ့။တချို့ကိစ္စတွေက
ထင်ထားသလိုမဟုတ်ဘူးမြုပ်နေတဲ့ဇာတ်လမ်းတွေရှိအောင်ရှိနေမယ်လို့ကျွန်တော်မြင်တယ်